ชวยด้วยป่ะช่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 วยด้
ပြည်သူတွေရဲ့အသက်အရွယ်ကိုကြိုးစားတဲ့ဒေါက်တာမိုင်းဆင်ရှင်ရည်နာပို့ကြောင့်စံအထုပ်ပရိရုပ်ရှင်စကားရိုက်ကူးရန်အတွက်စံညုံးကိုခြောက်လာကြကြချင်းယူရေးသားသွားမှာဖြစ်တယ်လို့ရိုက်တာမင်းထင်ကိုကြီးကဆိုပါတယ်။ လက်ရှိအချိန်မှာတော့အရှိပိုင်းမှာသူလုံးဆောင်နေတဲ့အလုံများကိုနှစ်ထောင်ဆယ်ခုနှစ်ကုနှစ်ဒီဇင်ဘာလကုန်တွေကရန်နာထားပြီးယခုအချိန်မှာဒီရုပ်ရှင်စကားကြီးရိုက်ကူးရန်အတွက်ပြင်ဆင်နေတဲ့အကြောင်းများကိုဒါရိုက်တာမင်းထင်ကိုကြီးကအခုလိုပဲပြောပါတယ်။အဲ့တော့ဇန်နွေးရှင်ရေးဖို့တာဝန်ထမ်းတာကျွန်တော်ပါ။ပြီးတော့ကျွန်တော်ရှေ့မှာလုပ်ကြတဲ့အလုပ်တွေကိုဒီဇင်ဘာ30ရက်တည့်ရနေ့မှ
ကျွန်တော်ကဘုံမီညာဒီခြေပေါ်တော့အဲ့ဒီဦးပညာကဒီခံမှာဒီရုပ်ရှင်ကိုပေါ့ဆိုရင်ဘုံရဲ့ဒီမှာကျွန်တော်စိတ်ရှိရှိလေးရှိလို့ပါအမှောက်လို့လောမယ်လို့ပါအဲ့ဒီဟာပါအဲ့ဒီတော့ကျွန်တော်အဲ့ဒီဟာကိုဘယ်လိုလုပ်ရလဲအမှောက်ခြေနေမှာမဟုတ်ပါဘူးရှင်းခြေမှာကျွန်တော်ပြီးသားတဲ့ဇန်နဝါရီတော့ကိုရောင်းဆန်းကအဲ့လိုကြောင်းသားပွားမှာနေရုပ်ရှင်ကိုစထားပါတယ်သူကြာဆုံးတဲ့နေ
ပေါ်ကြောင့်ဆန်အထုပ်ပတိရုပ်ရှင်စကားရိုက်ကူးထုတ်လို့မှုအပြီးမှာတစုံတစ်ခုများဖြစ်လာခဲ့တော့သူ့အနေနဲ့ဇညွန်ပိုင်းနဲ့စီစဉ်ညွှန်ကြားမှုအပိုင်းကိုအပြည့်အဝတာဝန်ယူတာဝန်ခံပါတယ်လို့ဒါရိုက်တာမင်းတင်ကိုကြီးကအခုလိုပဲပြောပါတယ်ကျွန်တော်တို့ပထမကျွန်တော်တို့ကိုကျိုးရှင်ဖြစ်မြောက်ရေးအဖွဲ့ကကျွန်တော်အားလုံးတိကျတာပေါ့နော်ကျွန်တော်တို့ရှေ့ကိုဆက်ပြီးတော့ဒီဘက်ဒ
ကျွန်တော်ကအပွဲတွင်ရေဘော်စုဝင်တဲ့ကျွန်တော်ဆုံးဖြတ်ခဲ့ရပါတယ်ရုပ်ရှင်ကိုရှိတဲ့ပတ်ချက်နဲ့ပဲကျွန်တော်ကျွန်တော်အပွဲထဲမှာဆုံးဖြတ်ကြရခြင်းမှာအိုက်တောင်ကျွန်တော်ကိုပဲအားလုံးကိုဝတ်ပူညီသွားတယ်ပေးကြပါတယ်ကျွန်တော်ကလည်းငွေကြေးရတယ်အမေစုကျွန်တော်နိုင်ငံတော်အတန်းတန်ဖို့ကိုတော်ဆန်းစုကြည်ကကျွန်တော်ကိုနှောင်း ဒီနေ့မှာတော့အားဖြင့်တောင်းပေးထားတာကိုကျွန်တော်စားပြီးသားဖြစ်တဲ့အတွက်အိုက်တောင်ကိုလည်းကျွန်တော်ပြေးပါတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ပြောခဲ့တာပါကျွန်တော်အစီအွေးကမေလမှာကျင်းပတာပါအဲဒီတော့ကျွန်တော်က ဒီဘက်မှာအော်ဂနိုက်ဇေးရှင်းရှိတယ်ကျွန်တော်ကဝန်ထမ်းတွေရှိတယ်ပြီးတော့ကျွန်တော်ရုပ်ရှင်ပွဲတော်နိုင်ငံတကာရုပ်ရှင်ပွဲတော်ပြီးတော့ပြည်ဝင်ကဒီကရုပ်ရှင်ပွဲတော်ပြီးတော့ကျတော့ကျွန်တော်လေးလာပွဲချအောင်အတန်းရုပ်ရှင်တင်တဲ့ ပြောရတယ်ကျွန်တော်မှရှိနေတယ်အဲ့တော့ကျွန်တော်ကဟိုအင်တာနက်ကိုလုပ်များပါတယ်ကိုယ်ကရုပ်ရှင်ဆိုတော့ရန်ရည်လို့ပေါ့2019ဒီတာဝန်တွေကိုစပြီးတော့ဒီကဲ့ရရတယ်အဲ့လိုအဲ့ဒီဟာတွေကိုကျွန်တော်အမှတ်ရဖို့လိုပါလိမ့်မယ်အဲ့ဒီဟာတွေကိုရက်ပြီးတော့မှကျွန်တော်ဒီဘက်ကအများကိုစပြီးလုပ်နေပါမယ်ဒီရုပ်ရှင်ကိုပြီးတော့ဒီနေ့အချိန်ကမှပဲအဲ့တော့အဲ့ဒါတွေရဖို့ကျွန်တော်အချိန်ပေးပ
မျိုးသားကောင်းတော်ကြီးဘုရားအောင်ဆန်းဆိုတာကတိုင်းပြည်နဲ့လူမျိုးတွေသူ့ရဲ့ငယ်ရွယ်နှုတ်ပြတဲ့အချိန်နဲ့သူ့ရဲ့အတက်ကိုပါမငဲ့ကော့တဲ့သူဖြစ်တာကြောင့်တမိုင်းမော်ကုန်းတွေကိုစာနဲ့ကပြပကြီးပပူရုပ်ပုံကားကြများတိတ်ကြတဲ့ချင်းများနဲ့ပါဂုံပြဖို့ကြည့်ဖို့မလုံလောက်ခဲ့ပါဘူးဒါကြောင့်လေဘုရားအောင်ဆန်းအထုပ်ပတိရုပ်ရှင်စကားကြီးကိုရိုက်ကူးပုံပေါ်နေရဖြစ်တယ်လို့သိ